따스칸 고쿠 우드로 폐가인 나로 마네보노 하인 폐가로 인야 도체라로 디야데 다음에 저네로 폐하러 봄마 치니 바베노 다가로 와피 트위싱진유에 따므로 UWSA의 티콘티 시티다 라오칸 스칸리고 폐샤베보 타이 아나바이니 바가 뼈소라레 어보 UWSA의 뼈이 소근시두 우니양가 에아브리고 뼈소라이다 핏바레 샤비네 시바이네 타이나이간 네셋 미니 아니나마 시데 water scan ကိုဒီဇင်ဘာ16ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့ထိုင်းဘက်ကဖိအားပေးထားပြီးထိုင်းစစ်တပ်ကလည်းစစ်ရေးပြင်ဆင်မှုတွေပြုလုပ်နေတယ်လို့ဒီအခြေအနေကိုသိရှိတဲ့သတင်းရှင်းမြစ်တွေကပြောပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးဝါတဖွဲ့တာဝန်ရှိသူတွေနဲ့ထိုင်းစစ်တပ်တာဝန်ရှိသူတွေဟာထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာနိုဝင်ဘာ16ရက်နေ့နဲ့19ရက်နေ့တွေမှာတွေ့ဆုံခဲ့တယ်လို့မြန်မာပြည်တွင်းမှာလည်းတွားရောက်တွေ့ဆုံမှုတွေရှိခဲ့တယ်လို့လည်းသိရပါတယ်ဒီကိစ္စဒီနိုင်ငံအစီအစဉ်ဖြစ်ရှင်းရမယ့်ကိစ္စရဖြစ်တယ်ဆိုတာလည်းကျွန်တော်တို့အကြောင်းပြန်ထားတာပေါ့နော်ဒီကိစ္စကိုလည်းဒီနိုင်ငံတော်အကြီးပိုင်းတွေလည်းကျွန်တော်တို့ဟာတင်ပို့ပြပါပြပေါ့နော်မြောက်ပိုင်းချင်းမိုင်မြို့မှာပြုလုပ်တဲ့ဆွေးနွေးပွဲကိုတော့ဝါတဖွဲ့ဘက်ကနေ101စစ်တေသရဲ့ဦးစီးအဖွဲ့ဝင်တက်ရောက်ခဲ့ပြီးထိုင်းစစ်တပ်ဘက်ကလည်းအစ်မြင့်အရာရှိတို့တက်ရောက်ခဲ့ပါတယ်ဆွေးနွေးပွဲမှာတော့ထိုင်းမြန်မာနယ်စပ်မဲအောင်ဆောင်ခရိုင်နဲ့ထိစပ်နေတဲ့ဝါတဖွဲ့အခြေချထားတဲ့တက်စခန်းတွေစွန့်ခွာဖို့အပြင်နယ်စပ်ဖြတ်ကျော်မှုရေးစေဝါကိစ္စနဲ့စေဝါတည်ယူခွင့်ကိစ္စတွေပါဆွေးနွေးခဲ့တယ်လို့သိရပါတယ်ဖြစ်နေတာကထိုင်းကဝါကိုလာပြီးတော့နေထုတ်တယ်ဒါပေမဲ့ပမာထိုင်းကဝါကလည်းဒီကိစ္စကပမာအစိုးရကိစ္စပါပမာအစိုးရနဲ့ဆွေးနွေးပါလို့သူကတွန်းပို့ပေးတယ်အနောက်ဘက်မှာပမာအစိုးရကလည်းဟာခမရတို့ထိုင်းနဲ့ဝါနဲ့အဆင်ပြေပြီးတာပဲဗျာဆိုတော့ပြန်မလို့ပို့ပေးတယ်သူကဘောလုံးဘောဒီဘောပို့တယ်လို့ဖြစ်တာပေါ့ဗျာနော်အဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်နောက်ပိုင်းမှာတကယ်လို့စိတ်မရှိတဲ့ခေါင်းဆောင်တွေနှစ်ဖက်စလုံးမှာရှိလာလို့ရှိတာတွေကမလို့အပ်နဲ့စစ်မဲ့တွေဖြစ်ပေါ်နိုင်တယ်ဝါတဖွဲ့ရဲ့တောင်ပိုင်း101စစ်တေသာဟာ2000ခုနှစ်ဝင်းကျင်ကတည်းကစတင်တည်ထောင်ခဲ့ပြီးထိုင်းမြန်မာနယ်စပ်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံမြို့နယ်အခြေစိုက်ပါတယ်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံမြို့နယ်နဲ့ထိုင်းနိုင်ငံမဲအောင်ဆောင်ခရိုင်ထိစပ်နေတဲ့နေရာတွေကဝါတဖွဲ့တက်ဆွဲထားတဲ့နေရာတွေကိုထိုင်းမြန်မာနယ်ခြားကော်မတီTBC နဲ့ဒေတာဆိုင်ရာနေကြာကော်မတီ RPG စီဝေးတွေမှာထိုင်းဘက်ကစစ်စခန်းတွေစုပ်ပေးဖို့စစ်ကောင်စီကိုအကြိမ်ကြိမ်ဆွေးနွေးတောင်းဆိုခဲ့မှုပါတယ်။လက်ရှိထိုင်းဘက်ကတောင်းဆိုမှုဟာမြန်မာနဲ့ထိုင်းနှစ်နိုင်ငံနယ်နိမိတ်ကိစ္စဖြစ်တဲ့အတွက်လက်ရှိအာဏာသိမ်းစစ်ကောင်စီအပေါ်မှာလည်းဒီပြဿနာကမူတည်နေပါတယ်။ဒီကိစ္စကတရုတ်ကသူ့နေဆက်မှာအမေရိကန်နဲ့ဆက်ဆံတဲ့သူတွေကိုမထားဘူးဆိုသလိုပဲဒီထိုင်းဘက်ကလည်းပေါ့နော်သူ့နေဆက်မှာတရုတ်နဲ့ဆက်ဆံတဲ့ဝါကိုလည်းမထားဘူးဆိုတဲ့ပုံစံမျိုးပေါ့။ဝါနဲ့တရုတ်ရဲ့ဩဇာကိုလည်းဖြိုတာပေါ့နော်။ထိုင်းနယ်စပ်မှာအထားမခံဘူးပေါ့။ဒီ101စစ်ဒေတာဆိုတာကတော့ဒီဝါကတိုးပြီးယူထားတဲ့နေရာတွေလို့ပြောလို့ရတယ်ပေါ့နော်။သူတို့ရဲ့ဒီမူလနေရာမဟုတ်ဘူး။အဓိကကတော့အရင်တုန်းကဒီရှမ်းလက်နက်ကင်တွေကိုရင်ဆိုင်ဖို့ဒီဗိုလ်ချုပ်ခင်ညွန့်လက်ထက်မှာပေါ့နော်။ဝါအဖွဲ့ကိုထိုးထည့်ထားတဲ့နေရာတွေပေါ့။ဝါတဖွဲ့ရဲ့တောင်ပိုင်း101စစ်ဒေသကိုစစ်နယ်မြေ3ခုခွဲထားပြီးတပ်မ5ခုနဲ့ဖွဲ့စည်းထားတာပါ101စစ်ဒေသကိုတော့ဌာနချုပ်ပန်ဆန်းကတိုင်းရဲမထိန်ချုပ်ပဲတမူးဝေလျှောက်ခန်းကထိန်ချုပ်ကန်တွယ်နေရလို့တိုင်းရင်းသားအရေးလေးလာသုံးသပ်သူတွေကပြောပါတယ်ထိုင်းနိုင်ငံနယ်စပ်မိုင်းတုံမြို့နယ်အတွင်းကဝါတဖွဲ့ကတက်ဆွဲထားတဲ့စစ်ခန်းတွေထဲမှာဟိုအရင်ဗမာပြည်ကွန်မြူနတီပါတီခေတ်ကတည်းကစစ်ဒေသ101ဖြစ်တတ်မှတ်ပြီးတက်ဆွဲထားတဲ့စစ်ခန်းတွေရှိသလို2000ခုနှစ်မှာ RCSS ရှမ်းတဖွဲ့တက်ဆွဲထားတဲ့စစ်ခန်းနေရာတွေကိုတိုက်ခိုက်သိမ်းပိုက်ပြီးစခန်းအထိုင်ချထားတဲ့နေရာတွေလည်းရှိပါတယ်။ဝါပြည်တွေးစစ်ညင်ညွေးတက်မတော် UWSA တိုင်းဒါလက်နက်ကိုင်အဖွဲ့တွေထဲမှာစစ်အင်အားအများဆုံးလက်နက်ခဲယံအတောင်တင်းဆုံးနဲ့လုံးဝထိန်းချုပ်ထားနိုင်တဲ့ကိုပိုင်အုပ်ချုပ်နိုင်တဲ့ဒေသနဲ့လူမှုအများဆုံးရှိတဲ့လက်နက်ကိုင်အဖွဲ့ဖြစ်ပါတယ်။